ကျွန်တော်အခုဗိုင်ယာပြီးတော့တွေ့ဆုံမြင်းမြန်းသူကတော့စတူဒီယိုဆိုတော်ကြီးဦးစိန်ဝင်ထွန်းဖြစ်ပါတယ်ဒီကျွန်တော်တို့စတူဒီယိုဆိုတော်ကြီးပေါ့နော်ဦးစိန်ဝင်ထွန်းနဲ့သူ့ရဲ့ဂီတအကြောင်းဗာလက်ရှိဗာတွေလုပ်နေတဲ့ဒါတွေပေါ့နော်ကျွန်တော်မြင်းမြန်းတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဘုဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီပြည်သက်တွေပေါ့နော်ဟုတ်ကဲ့ဒီကျွန်တော်ဒီအတစ်ဆင့်ပြောကြတာပေါ့ဟုတ်ကဲ့ဆိုတော့ဦးစိန်ဝင်ထွန်းရဲ့ဟိုလက်ရှိပေါ့နော်ဟုတ်ရှိမှာကျွန်တော်တို့ဂီတာလုပ်ငန်းနေပေါ့နော်ဘာတွေလုပ်နေလဲဆိုတာအရင်ဆုံးရှင်းပြပါဦးခင်ဗျာအခုတော့ကျွန်တော်အချိန်ရရတဲ့လောက်ပေါ့ဟိုတချင်းအစ်စ်တွေဟိုရီကော်ဒင်းလည်းလုပ်တယ်ဂျိုက်ကူးရေးလုပ်တယ်အဲ့ဒါလေးတော့လုပ်တော့ပေါ့ဟိုအရင်လိုတော့ဟိုတခွေတခွေမဆောင်တော့ဘူးလေစီးရီးတခွေတော့မဆောင်တော့ဘူးဟုတ်ကဲ့ပါအခုကျွန်တော်တပုတ်ပြီးရင်တပုတ်ကျွန်တော်ရဲ့ page ပေါ်တင်လိုက်လေကျွန်တော်စိန်ဝင်းထွန်းစတူဒီယိုဗိုကယ်လစ်ဆိုတဲ့ page မှာကျွန်တော်တင်လိုက်တယ်ဟုတ်ကဲ့တင်ပြီးကျွန်တော်အပြင်မှာဆိုပြီးအဲ့လိုပဲဆိုနေကြအခုဆိုတာဟိုတစ်နှစ်ကျော်လောက်ရှိပြီပေါ့ဒါပေမဲ့ဟိုတော်တော်များတော့လက်ခံပါတယ်ပြည်ထောင်ကြီးအောင်လုံးမင်္ဂလာပါ1983ခုနှစ်ငွေဖွားခဲ့တဲ့ကျွန်တော်ရဲ့တချင်းတစ်ပုတ်ရှိပါတယ်ဒီတချင်းကြောင့်ကျွန်တော်စိန်ဝင်ထွန်းလို့လူတိုင်းတိကြပါလေအချင်းရနာမည်ရောစိတ်ညစ်တဲ့ဦးလမားဆိုချင်ဖြစ်ပါလားအချက်ကိုကြိုက်လို့သောက်တဲ့သူပြောကြလို့သောက်တဲ့သူစိတ်ညစ်တယ်မူသမဒီဂီတာလောကပေါ့နော်ဂီတာလောကမှာဂီတာအသက်ကလည်းဂီတာသက်ကြီးပဲဟိုက150ကျော်လာပြီဟုတ်ကဲ့ဆိုတော့ခကြတော့ဂီတာလောကရဲ့ဟိုး150အစကာလာများပေါ့နိအဲ့ဒီပြန်ပြီးသွားကြည့်အောင်အဲ့ဒီအကြောင်းလေးတွေပြန်ပြောပြအောင်ကျွန်တော်စတူဒီယိုမဆိုခင်နဲ့အပြင်မှာတော့ပျော်တန်းတော့မြဲဆိုနေတယ်ဟိုအဲ့အကြောင်းသားပဲရှိသေးတော့ပေါ့အပြင်မှာဆိုရအဲ့လိုပဲပေါ့ဟိုတငယ်ချင်းတွေနဲ့အပေါင်းအသင်းတွေနဲ့ရှိတဲ့ပွဲလေးတွေပေါ့အဲလိုက်ဆိုတာပဲအဲတုန်းကငငယ်တော့ငငယ်တည်းကကျွန်တော်ဝါဒနာပါလာလीဒါပြောရမယ်ဟိုငငယ်တည်းကစပြောရမယ်ဆိုရင်တော့အာကျွန်တော်ကြောင်းနေတဲ့အချိန်ပေါ့နော်ကြောင်းနေတဲ့အချိန်ဆိုရင်ကျွန်တော်ကဒီရုပ်ရှင်လေးလိုက်ကြည့်တယ်ကျောင်းလွတ်တဲ့ခါကျရုပ်ရှင်လိုက်ကြည့်တယ်အဓိကတော့ကျွန်တော်ငယ်တော့ကဒီAries Place လို့ Gribble Chat လို့အဲ့ဂျယ်ရီလူးစ်လိုအဲ့ဒီရုပ်ရှင်ကားလေးလည်းကြည့်ရတော့ဗောကြည့်ပြီးအဲ့ဒီအကလေးလည်းမြင်တယ်ရော့ကန်နိုးလိုချာချာလိုတွစ်တိုတန်ဂိုလိုအဲ့ဘော့စနိုဗာလိုဗောအဲ့ဒါလေးကျွန်တော်အရင်လေးငယ်တည်းကကျွန်တော်အဲ့ဒါလေးကြည့်ပြီးလေ့လာထားပါတယ်ဒီတော့လုံငန်းနဲ့1 90လောက်ဟာစတူဒီယိုစပေါ်တဲ့ခါကျတော့ကျွန်တော်စတူဒီယိုလိုင်းလေးရောက်တော့အဲ့စတူဒီယိုပေါ်လည်း1 90နော်ဦးစိုးတို့ဟုတ်ကဲ့ဆိုခဲ့တာလည်း150 50နီးပါးပေါ့ဗျာအဲ့လိုပဲပြောအောင်ပေါ့ဟုတ်ကဲ့အဲ့တော့ကျွန်တော်စတူဒီယိုရောက်ဝင်ဆိုတဲ့ခါကျတော့ဟိုပထမတော့ဒါကျွန်တော်ကြောင်းသားဆိုတော့လေဟိုစီးရီးထုတ်ဖို့ကဟိုပတ်စံမရှိဘူးပေါ့ဗျာကျောင်းသားဆိုတော့လေအဲ့တော့လည်းတိတ်မကုန်မမဲ့1 CD ကို1800လောက်ကုန်လားထုတ်တယ်ထိ1800ဆိုပတ်စံလည်း1800ပတ်စံမနေဘူးလေအဲ့တော့လဖေးတစ်ခွဲ့ဆိုရင်3မှတ်တကြဆိုအဲ့ခစ်ပေါ်ရအဲ့ဒါမနေ့ကကျွန်တော်ရှာတယ်အဲ့ဒါကြောင့်ကျွန်တော်ကလည်းဒီစီးထုတ်ဖို့ပါပေါ့အဲ့လူ၄၅ယောက်စုစုပြီးတော့ကျွန်တော်ကမှနှစ်ပုတ်လောက်ဝင်ဆိုတော့ပေါ့ဗျာနှစ်ပုတ်ဝင်ဆိုပြီးတော့အဲ့မှာစန်တာဇိုနဲ့မင်းကလေးဆိုအဲ့မှာတပုတ်ကပေါက်သွားတယ်ဟုတ်တယ်ဟုတ်တယ်ဒါပထမစီးပြီးပေါ့နောက်ဒုတိယစီးရလည်းအဲ့လိုပဲ၄၅ယောက်စုစုပြီးတော့ကျွန်တော်အဲ့မှာဝိုင်းလုတ်ပေးတာပေါ့ဗျာလမ်းဝိုင်းလုတ်ပေးပြီးတော့နှစ်ပုတ်လောက်ဝင်ဆိုပြီးတော့ပေါ့ဆိုပြီးရမှာအထကကြောင်းသားဆိုရှင်တာထပ်ပေါက်ပြောင်းဟုတ်ကဲ့ကျွန်တော်တို့ငငယ်ဟုတ်ကဲ့ဟုတ်ကဲ့ငယ်ကြာပြီပေါ့50မီပါအဲ့ဒါနဲ့နောက်ထပ်နှစ်ခုသုံးခုလောက်ရသေးတယ်လုံးနေနောက်ဟိုကိုယ့်ကိုပက်ဆန်လေးမဟုတ်ဘူးလေးစုပြီးတော့ဟုတ်ကဲ့ပါကိုယ့်ကို CD 1 CD ထုတ်တော့ပေါ့ဟုတ်ကဲ့အဲ့တော့ recording လုပ်တာပထမတော့မှန်းသားတာ15ပုတ်ပြီးတော့10ပုတ်ပဲရတယ်အဲ့တော့ one duty ဆိုမနေ့အခုနိုင်ခွဲဆိုင်နိုင်နေစသွင်းနေညနေ6နာရီထိပေါ့အဲဆက်ယူလို့ရှိရင် duty ဆက်ယူမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်ပတ်စံထပ်ပေးရဗျာအဲတော့ကျွန်တော်ကဟိုចောင်းသားဆိုတော့ပတ်စံလည်းတိတ်မရှိတဲ့ချိန်ပဲ
အဲ့တော့ညနေ6နာရီထိုးတော့ကျွန်တော်မဆယ်ဖို့ပဲရတယ်အဲဆယ်ဖို့နဲ့ပဲကျွန်တော်ထုတ်မယ်အဲ့ဒီခေတ်လုံးကဒီကတတ်မှတ်ချက်လောက်မရှိဘူးဗျဟို1 series ဆယ်ဖို့လည်းဖြစ်ခြင်းဖြစ်တယ်12ဖို့လည်းဖြစ်ခြင်းဖြစ်တယ်ဟုတ်ကဲ့15ဖို့လည်းဖြစ်ခြင်းဖြစ်တယ်ဗောအဲ့မှာကိုပိုင် series ဆိုအဲ့ဒီဟာစပြီးတော့ကျွန်တော်ခမန်းကြီးတော့1983လောက်ဖြစ်မှာဗောစတိတ်ခွေခေတ်ဗောအဲ့တိတ်ခွေခေတ်ဗောဟုတ်ကဲ့စဆိုလုံးကတော့ဒါကတော့1990ဗောဗျာဟို1983မှာကျွန်တော်ကိုပိုင် CD ထုတ်လိုက်တယ်။အဲ့မှာအချစ်ယူဆိုတဲ့ CD ရနေကျွန်တော်ထုတ်လိုက်တော့အဲ့မှာလူတော်တော်များများဟိုအဲ့ဒီ CD ကိုဟိုသဘောကျတယ်အဲ့ဒါအဲ့ထက်မှာစိတ်ညစ်တဲ့မူနမှာအဲ့စိတ်ညစ်အဲ့တော့အချစ်ယူအဲ့ထက်မှာလည်းလူကြိုက်များခဲ့တယ်တော့ဘာတွေလာပြီးပြောလဲလဲအဲ့တော့ဒီစိုက်ပုတ်စုံကြိုက်တယ်အဲ့မှာ3ဘိန်းဆိုတာလည်းပေါ်ရှိတယ်3ဘိန်းဆိုတာအဲ့ခစ်ကကျွန်တော်3ဘိန်းကားလေးခစ်စားတဲ့အချိန်ပေါ့ဗျာဟုတ်ကဲ့ไอ้ตုံးมิงเนี่ยดีไอ้ตู้เนี่ยโหเจ้าหญ่าเลี้ยงเราล่ะเราคิดกูเตยอท้าเลยโหปုံสันนี้ยีท้าล่ะโอเคเออสิ้นเนี่ยมูนมาแล้วไอ้หลูเว้ยคิดกูเตยอท้าได้ปုံสันนี้ยีท้าเราโอเคเตยอได้ทีนี้ดิตุ้ยยาเลยเนาะตุ้ยยาได้ไอ้มาหลูใจมาว่าเราไอ้นี่ยาซะพี่แล้วเราก็เลยนโกเตยอ่ะดีโหลตะชิ้นမျိုးนี่โหปูแล้วอาตันเลยအဲ့လိုနဲ့ဖြစ်လာတာပေါ့နော်အဲ့လိုနဲ့ဖြစ်လာတာပဲတယောတဲ့တချင်းလေးတွေပေါ့နော်ဟုတ်ကဲ့တယောတာလေးတွေအဲ့ဒါလေးတွေရေးဖို့ဘလို့နဲ့ပေါ့နော်ဟုတ်ကဲ့စကူးလေးတွေကရတယ်စကူးလေးတွေအဲ့လိုပဲလေကျွန်တော်စဉ်းစားနေစဉ်းစားပြီးတော့ဒီလိုအเจ้าညာလေးတွေးမိလို့ရှိရင်ကျွန်တော်တီးရေးစရာခေါ်တယ်ရေးခိုင်းတယ်ကျွန်တော်လည်းကိုယ်တိုင်ရေးတယ်အဲ့ဒီအเจ้าညာလေးပေါ့အဲ့ဒါဦးအဲ့ဒါကြောင့်အဲ့ဒီစိတ်ညစ်တဲ့မူနမလို့သုံးပင်းလို့အဲ့ဒါပေါက်ကြောအကျက်ကိုကြိုက်လို့တောက်တဲ့သူစိတ်ပျော်တတ်လို့တောက်တဲ့သူစိတ်ညစ်တဲ့မူနမညနေဆောင်တော့ပြောင်းလဲပြီးစိတ်ဆန္ဒကတောင်းပြီးတောက်ပြစ်လိုက်မယ်ရင်များများဒီဂီတလောကပေါ့နော်လွန်ခဲ့တဲ့နှစ်90ကဂီတလောကနဲ့စတူဒီယိုဂီတလောကနဲ့ဟုတ်ကဲ့အခုနဲ့ဘလို့ကွာချားလဲအဲ့ဒါလေးလေးပြောပြပါတော်တော်လေးတော့ကွာချားလွားလိုက်ဗျာဘာကြောင့်လဲလို့ဒါကျွန်တော်တို့ခစ်တော့ဆိုရင်ဒါ recording လုပ်တဲ့ခါကျတော့ဥမာတီးတဲ့လူက4ယောက်5ယောက်ဆိုရင်တပြိုင်တည်းတီးကျွန်တော်တို့လည်းတစ်ခါတည်းတပြိုင်တည်းဆိုရတယ်အဲ့မှာတလုံးမှားလို့မရဘူးလေတလုံးမှားလို့ရှိရင်ကျွန်တော်ဆိုတဲ့လူရောတီးတဲ့လူရောမှားသွားလို့ရှိရင်အစနဲ့ပြန်စရတယ်တော်တော်ခက်ခဲတယ်အဲ့ဒါအဲ့တော့အလုံးလဲမမောင်းတော့စူးစမ်းကြတော့ဗောအဲတယောက်မှားလာနဲ့အစနေပြန်ဆတော့တော်တော်ပင်မမှာလဲအဲ့ခစ်ကတော့ဗောအဲအဲ့ဒီအခုခစ်ကြတော့မတူတော့ဘူးအခုခစ်ကြတော့ဟိုတကြောင်မိုင်းတကြောင်ပြန်ဆူလို့ရလဲအဲ့လိုဗောကွန်ပျူတာခစ်အဲ့ကွန်ပျူတာခစ်ရောက်တော့တပုတ်လုံးဆူမယ်ဘယ်နှကြောင်ရှိလဲဆူပြီးတော့အိမ်မှာနားထောင်လိုက်တယ်အိမ်မှာနားထောင်တော့အဲတကြောင်မကြိုက်ဘူးနှကြောင်မကြိုက်ဘူးတပိုက်ကိုမကြိုက်ဘူးဆိုလို့ရှိရင်ကျွန်တော်နောက်နေ့ပြန်တော့ဆူတယ်เออไอ้หลูเว้ยบ่เปลี่ยนลุยาเลยอะกูคิดก็တော့ပြောအောင်မလွယ်ကူတာဗောဗျာဟုတ်ကဲ့ပါဒါပေမဲ့အချိန်ကတော့ရန်ကုန်တယ်အခုခင်ကြောက်လို့လေကျွန်တော်တို့ခင်တော့က recording လုပ်ဝင်တည့်ရက်ပဲတည့်ရက်လုပ်ဝင် 1 CD တခါလဲပျောက်လုပ်လိုက်တယ်ဒီကဘာမြေပြင်တဲမှာလူတွေလူတွေများစွာရှင်းနေတွေ့လိုက်တဲ့အခါရာရာပြောင်းလဲကပျော်ရွှင်two style มาเลยป่ะเนาะ seven tone style ပြောอ่ะဟိုမြူးမြူးကြောကြောနဲ့ performance တွေနေအဲဒီမျိုးဟိုဆိုသွားတာမျိုးလေးနေဟုတ်ဟိုအကလေးနေပြေးလွားပြီးတော့ပေါ့เนาะအဲအဲ့ဒီဥစ္စာရောဘလူနဲ့ဆိုပြ performance ကတော့ဒါကျွန်တော် studio စဆူကလေးอ่ะ performance ကကျွန်တော်မြက်ပါလေอ่ะไอ้ခစ်ကလေးอ่ะကျွန်တော်လှုပ်လို့ရှားရှားပဲဆိုတယ်အောက်อ่ะအားပေးတဲ့ပိတ်တာလေးอ่ะလဲဟိုအဲ့လိုလှုပ်ရင်သူတော့ပို့ပြီးတော့တဘောကြတယ်ဟုတ်ကဲ့။နောက်ကျွန်တော်တချင်းကလည်းအဲ့လိုလှုပ်မှာပဲဟိုနားတောင်လို့မြူးတယ်လေပျော်တယ်လေအဲ့လိုဟာကျွန်တော်ကလည်းအဲ့ဒီဖြော်ပြတဲ့ခါလည်းအဲ့ဒီပရိသတ်ကိုကျွန်တော်လည်းကြည့်လေငြိမ်နေလေငြိမ်နေလို့ရှိရင်ကျွန်တော်နည်းနည်းဟိုပျော်ရွှင်စရာအောင်လည်းပွေးလေးတော့အဲနည်းနည်းပျော်ဝအောင်ဆိုပြီးတော့ကျွန်တော်အဲ့လိုဖြော်ပြတတ်တော့အဲ့ဒါကြောင့်ကျွန်တော်ကလည်းဒီတချင်းရွေးတဲ့ခါလည်းအဲ့လိုပဲဟိုခစ်ကိုတယောထားလေအเจ้าညာလေးလေးရွေးတယ်နောက်လည်းအဲ့လိုမြူးမြူးကြောကြောတချင်းလေးလေးအဲရွေးပြီးတော့ကျွန်တော်စီးရီးထုတ်တာများပါလေဟုတ်ကဲ့ဟုတ်ကဲ့အိမ်မယောင်းချီ
စက်ရမှာအခုဆိုရင်ပေါ့နော်ဟိုဂီတတဒံ250ပေါ့နော်ခြိလာပြီပေါ့50မှတ်မှတ်ရရလေဟိုစိတ်ဝင်ထုံးပြည့်တက်ကြီးကိုဘာပြောချင်ကျွန်တော်ပြိတာတော့ဒါရလုံးငယ်နဲ့250လောက်ကကျွန်တော်ဖြိုးဆိုးခဲ့တာကို10နှစ်လောက်ကျွန်တော်ဆိုပြီးတော့ညှက်နာလိုက်တယ်လीညှက်နာပြီးတော့ဟိုကျွန်တော်လည်းကိုယ့်ကိုပြန်စဉ်းစားတော့အဲ့ဒီကဟိုကိုယ့်စီးပွားရေးလည်းလှုပ်ချင်တယ်လीဒါမဲ့စီးပွားရေးလှုပ်တဲ့ခါကျရင်ကျွန်တော်ဒီတရှင်းဆိုတဲ့ဟိုဟိုအချိန်မပေးနိုင်တော့ဘူးဗျာစီးပွားရေးစီးပွားရေးခန္ဓာကသွားအောင်မေဆိုတော့အဲ့ဒါကျွန်တော်5နှစ်လောက်ဒီဂီတလောကမှာခဏနားလိုက်မယ်နားပြီးတော့ဒီစီးပွားရေးလေးလှုပ်လိုက်မယ်ဆိုနေနားပြီးတော့စီးပွားရေးလှုပ်ရင်လှုပ်ရင်လည်းနှစ်20ကျော်သွားတယ်ကျော်သွားပြီးတော့နောက်လို့ကိုယ်ကိုပြန်စဉ်းစားတော့လေဟိုဆိုရင်ကောင်းမလားမဆိုရင်ကောင်းမလားလို့ဆိုတော့အဲ့တော့အင်းကသားလူမီးလေးရာလည်းနည်းကြီးလာတော့အရွယ်ရောက်လာတဲ့ခါကျတော့သူတို့ကလည်းနည်းအပြင်မှာကြားနေရတယ်အခုဖေကအရင်တော့ဆိုတော့ဆိုတော့အိမ်မှာလည်းတချင်းဆိုတာလည်းမတွေ့ပါလားဆိုသူတို့ကလည်းသူတို့ကလည်းဟောတိတ်မယုံဘူးဖြစ်နေ။အဲ့ဒါအထူးသဖြင့်ကျွန်တော်ကလေးရတယ်ဥမာအဖေကအဲ့လိုပဲလေအပြင်မှာပြောနေကြသူစီးရီးလေးထုတ်လိုက်လားဆိုမှတ်တမ်းလေးတစ်ခုပေါ့ဆိုအဲ့ဒါနဲ့အဲ့လိုနဲ့ကောင်းပါလေဆိုတော့အဲ့ဒါနားလိုက်တာ23နှစ်လောက်ကျွန်တော်မှတ်မိလောက်လား23နှစ်လောက်နားလိုက်နားပြီးတော့စီးရီးပြန်ထုတ်တော့ပေါ့ဟုတ်စီးရီးပြန်ထုတ်ရရင်မှဒီလောကကြီးက AC ပဲဆိုရယ် CD အရင်ထွက်တယ်ဒါ2008 9လောက်ပါအဲ့ဒီမထွက်ခင်လေးမှာဂီတာဇော်မင်းရယ် CD မှာနှစ်ပုတ်လောက်ကျွန်တော်ဝင်ဆိုပြထားပါလေအဲ့တော့လည်းဒူများတယ်လေအဲ့မှာအချီယူတို့ဆန္ဒဆိုတဲ့ main ကလေးဆိုအဲ့မှာကျွန်တော်နှစ်ပုတ်ပဲအဲ့မှာလည်းလူတော်များကြိုက်ခဲ့ကြိုက်တော့တော်ပဲဆိုအဲ့ဒီလောကကြီးက AC ပဲဆိုရယ် CD ရလည်းထွက်လာတော့တော်တော်များများကြိုက်ကြတယ်ဟိုအဲ့ဒါနဲ့ကျွန်တော်ကိုရှိုးရတော့ဗျာလာခေါ်ကြတယ်ပြန်ပြီးတော့လာခေါ်ကြတော့အေးဘလုံးကတော့မလိုက်ချင်ဘူးတော့လေလိုက်သွားတာနဲ့အဲ့ဒါနဲ့ဟိုဟိုနေတိုင်းလူကိုဖြောပြနေရတော့ဗျာအဲ့ဒါနဲ့နောက်3-4နှစ်ကြတော့ကျွန်တော်ကိုယ်တိုင်မဲ့နောက်စီးရီးထပ်ထုတ်လိုက်တယ်ပတ်စံရှိတယ်ဆိုစီးရီးပတ်စံရှိအဲ2017မှာအဲ့ဒါရကောင်းကြီးလှုပ်ပြီးတော့2017မှာထပ်ပြီးတော့နောက်တကွေထုတ်လိုက်တယ်အဲ့ဒါလေလူတော်တော်များများကြိုက်ခဲ့တယ်ကြိုက်ခဲ့အဲ့ဒီထဲမှာလည်းကျွန်တော်ကိုယ်တိုင်ရေးဆက်ထားတဲ့တခြင်းလေချင်းတည်းလေတခြင်းတည်းလေအဲ့မှာအများကြီးပါလို့